Happy birthday, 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 happy birthday. ဘာလို့လဲအဲ့နာပြီးတဲ့မွေးလေးလဲဆောင်းဟာခင်ဗျားတို့တာပန်းနဲ့ကျုပ်လူလာပြရလားလူပြရှုံးနေဗျာအဲ့ဒီလူလည်းမပြောပါနဲ့ရက်လူကြီးရဲ့တာလောကရန်တရားပါဗျာအကင်ကင်ရဲ့အချိုးလို့လည်းပြောလို့ရပါတယ်အဖေကဟဲ့ဟင်းငါလာတဲ့လမ်းပိတ်ပြီးရက်နေဘာဖြစ်လို့လဲမင်းကငါရဲ့တက်လမ်းနေကိုပိတ်ဆိုးနေတာလေအဲမဟုတ်ရပါဘူးဗျာမေးပေလေတန်နဲ့လာပြောင်းနေနဲ့ ဟာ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 ဟ
င်သားလိန်ညာပြီးယူသွားတဲ့ပတ်ဆံနေရှင်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကအပြစ်မှန်ကိုကျွန်တော်မကြခင်ရှင်းပြတော့မှာပါဟာအကန့်ပါပြောင်းသွားတယ် तू ကစောင်းတောက်ဖြစ်သွားပြီလေဒီနွားပြောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကအပြစ်ရှိကိုရှိနေတယ်ပြစ်ရှိကိုရှိနေပါခေါက်ငါမျက်စိနှာကိုမလုံနဲ့နော်မင်းပါတယ်သိထားတယ်နွားဘလို့ပြောက်တာအဲ့ဒါပြောဦးကြီးဟာโอ้ท่านใหญ่ยี่เจ้าท่านเหรออติเนี่ยอาญาตะคูเนี่ยเลยป้อเอ๊ะมาเถอะจีนลิตะมโนรุ่งงาตะเงยจีนเนปัมปัมปัมเย่ตะไดซิซิงาเน่ปัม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 ฮะนี่แกก็รู้ไม่ได้หรอกกูจีเป็ดหลุดออกไปตายไล่ไปไปปวนน่ะซะเลยซาเจรฮ่า